မင်းစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာတမင်းစီမပရိုင်တိုင်းမင်းစီမပင်မတင်းစီစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငုခတ်တာနဲ့အတူကျွန်တော်ဆိုင်းခန့်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေအပြင်စီးပွားရေးသတင်းတွေကိုနိုင်ဝဲတတိစုစည်းတင်ဆက်သွားဖို့ရှိပါတယ်ထိတ်တန်းသတင်းတွေရဲ့အကောင်းဆုံးကိုတော့ကိုဆိုင်းခန့်ကရင်ဆုံးပြပြပေးပါနော်ဒီနေ့မှာလည်းခါတိုင်းလိုပဲသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငုခတ်တာရေတရုတ်ရင်းနှီးမြှုပ်နှံထားတဲ့တကောင်းနီကယ်ဆက်ယုံကို PDF တင်ပိုက်တဲ့တဲ့ထီချိုင်မျိုးမောင်းကုန်းရွာစစ်ကောင်စီကင်းစင်နေမည်ဖြစ်ပြီးလို့ NUG ကြေညာတဲ့တဲ့ဒေါ်လာနဲ့ဘတ်ငွေစံချိန်တင်ဈေးမြင့်တက်လာပြီးရွှေဈေးလည်းဇက်တိုက်တက်လာနေတဲ့တဲ့စီအေခင်နောက်ပိုင်းရုရှားနဲ့အနောက်တိုင်းအကြီးမားဆုံးအချင်းသားလဲလှယ်မှုပြုလုပ်တဲ့တဲ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေးဆက်သုံးစီဈေးနဲ့စောင်းစီဈေးတွေအပါအဝင်တခြားစိတ်ဝင်စားဖွယ်တဲ့တဲ့နဲ့အရေးကြီးတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမငူခတ်တာကတင်ဆက်ပေးပါနော်တရုတ်ရင်းနှီးမြှုပ်နှံထားတဲ့တကောင်းနီကယ်ဆက်ယုံကို PDF တင်ပိုက်လိုက်တဲ့သတင်းမှာဒီသတင်းကြောင်းအရပြည်စုံကိုတော့မစိမဝိုင်းတော်သူမရွှေကြည်ကတင်ဆက်ပေးမှာပါရှင်စကိုင်းတိုင်းထီးချိုင်မြို့နယ်ရှိတကောင်းနီကယ်ဆက်ယုံကိုအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ရှိပြည်သူ့ကာကွယ်ရေးတပ်တွေကတင်ပိုက်ထားပြီးလုံခြုံရေးဆောင်ရွက်ပေးနေတယ်လို့ NUG တာဝန်ရှိသူတွေကပြောပါတယ်တရုတ်ရင်းနှီးမြှုပ်နှံမှုအစီအမံကိန်းဖြစ်တဲ့တကောင်းနီကယ်ဆက်ယုံမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေက PDF တွေထံလက်နက်ချပြီးနောက်ဆက်ယုံကို PDF တွေကတင်ပိုက်ထိန်းချုပ်လိုက်တာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG အမှတ်၁စစ်ဒေသမန္တလေးတိုင်း PDF တာဝန်ခံယုံကိုကဲမှုအောက်မှာရှိတဲ့တရင်တွေပကဖတွေကွန်မန်ဒိုတွေမဟာမိတ်တပ်တွေကတပိတ်ချင်းမြို့နယ်အင်းနဲ့ရွာတာဝါတိုင်းကုန်းစစ်စခန်းနဲ့စစ်ဆေးရေးဂိတ်ကိုဇူလိုင်လ22ရက်နေ့မှာ၎င်းတကောင်းတောင်ပေါ်ရှိစစ်ကောင်စီလက်အောက်ခံရဲကင်းကိုဇူလိုင်လ24ရက်နေ့မှာ၎င်းတွင်းငယ်နယ်မြေရဲစခန်းကိုဇူလိုင်လ25ရက်နေ့မှာ၎င်းထိုးစစ်ဆင်တိုက်ခိုက်ပြီးနောက်တကောင်းနီကယ်ဆက်ယုံမှစစ်ကောင်စီတပ်တွေဟာဆက်သွဲကလက်နက်ချခဲ့ခြင်းဖြစ်တယ်လို့စီရဲသတင်းရင်းမြစ်တွေကပြောပါရယ် NUG သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောကလည်းတကောင်းနီကယ်ဆက်ယုံကို PDF တွေကထိန်းချုပ်ပြီးဆက်ယုံဆက်လက်လည်ပတ်နိုင်ရေးနဲ့လက်နက်ချထားတဲ့စစ်သားတွေဘေးကင်းဖို့ဆက်ယုံရှိတရုတ်နိုင်ငံသားတွေဘေးကင်းအောင်စီမံဆောင်ရွက်ပေးနေကြောင်းအတည်ပြုပြောကြားထားပါတယ်တရုတ်ရင်းနှီးမြှုပ်နှံသူတွေသာမကတရုတ်ဝင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေအားလုံးကိုအကာအကွယ်ပေးသွားမယ်လို့လည်းပြောပါတယ်စစ်တပ်အာဏာမသိမ်းခင်အချိန်ကအတိမတ်ပြုထားတဲ့ရင်းနှီးမြှုပ်နှံမှုတွေအားလုံးကိုအမျိုးသားညီညွတ်ရေးအစိုးရကနေကာကွယ်စောင့်ရှောက်ပေးသွားမယ်လို့လည်းဆိုပါတယ်စစ်ကောင်စီတပ်ဟာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေရှိတဲ့ဆက်ယုံတွေအလုပ်ယုံတွေမှာတက်ဆွဲပြီးအကျန်းဖတ်တာတွေလှုပ်ဆောင်နေသလိုအဲ့ဒီနေရာတွေမှာတိုက်ပွဲပေါ်ဆောင်ပြီးရှုံးနေတဲ့အခါမှာလည်းမိရှုဖြက်စီတာတွေလုံးလေးရှိတယ်လို့ဦးကျော်စောကပြောပါတယ်။တကောင်းနီကယ်ဆက်ယုံဟာတရုတ်နိုင်ငံပိုင်းတက်တူတူဖော်ရေးကုမ္ပဏီ China Non-Ferrous Metal Mining and Construction က American Dollar 855သန်းရင်းနှီးမြှုပ်နှံထားတာဖြစ်ပါတယ်။တကောင်းနီကယ်တက်တူထုတ်လုပ်မှုစီမံကိန်းကို2008ခုနှစ်ဇူလိုင်လကနေစတင်ကအမှတ်1တက်တူတွင်လုပ်ငန်းနဲ့တရုတ်ကုမ္ပဏီတို့ကအကျိုးတူပူးပေါင်းလုပ်ကိုင်နေခြင်းဖြစ်ပြီးစီမံကိန်းစာချုပ်ကာလမှာနှစ်20ဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇူလိုင်လ2ရက်နေ့ကလည်းတရုတ်ရင်းနှီးမြှုပ်နှံမှုဖြစ်တဲ့ Alpha Billet မြေစက်ယုံကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF ကသိမ်းယူခဲ့တယ်လို့ထုတ်ပြန်ထားပါဗျ။ဒါကြောင့်တကောင်းနီကယ်စက်ယုံနဲ့ Alpha Billet မြေစက်ယုံတို့ဟာ PDF တွေသိမ်းပိုက်ထိန်းချုပ်နိုင်တဲ့တရုတ်နိုင်ငံပိုင်းစက်ယုံတွေဖြစ်လာပါဗျ။စကိုင်းတိုင်းထီးချိုင်မြို့နယ်မောင်းကုန်းကြီးရွာဟာစစ်ကောင်စီကင်းစင်နေမည်ဖြစ်လာပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုဒေသခံတွေကကြိုဆိုနေတဲ့ရုပ်တံဖိုင်ကိုမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာန MOD ကဒီကနေ့ဩဂတ်လ2ရက်နေ့နေ့လယ်ပိုင်းမှာထုတ်ပြန်ပါတယ်။တရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေရှိတဲ့ထီးချိုင်မြို့နယ်တကောင်းနီကယ်ဆက်ယုံကို PDF တပ်ဖွဲ့တွေကထိန်းချုပ်ထားကြောင်းဩဂတ်လ1ရက်နေ့ကသတင်းထွက်ပေါ်လာပြီးတဲ့နောက်အဲဒီဆက်ယုံအနီးမှာရှိတဲ့မောင်းကုန်းကြီးရွာဟာစစ်ကောင်စီကင်းစင်နေမည်ဖြစ်လာပြီးလို့ MOD ကထုတ်ပြန်လာတာဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးဘော်တွေကိုဒေသခံတွေရဲ့ကြိုဆိုမှုဟာဇူလိုင်လ29ရက်နေ့ကဖြစ်ပြီး MOD ကဒီကနေ့မှထုတ်ပြန်လာတာဖြစ်ပါတယ်။လက်ရှိမှာထီးချိုင်မြို့နယ်နေရာအများစုမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားပြီးစစ်ကောင်စီကမြို့ပေါ်မှာတပ်ဆွဲထားသလိုစစ်ရေးအခြေအနေငြိမ်သက်နေတယ်လို့ဒေသခံအချို့ကပြောပါတယ်။ထီးချိုင်မြို့သိမ်းတိုက်ပွဲကိုပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ10ရက်နေ့ကစတင်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီကလေကြောင်းကနေပြင်းထန်တိုက်ခိုက်ခဲ့တာကြောင့်မြို့ပေါ်နေအများပြားပျက်စီးခဲ့ပြီးဒေသခံတွေလည်းထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်။အဲဒီနောက်ပိုင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမြို့ပေါ်ထိုးစစ်ဆင်မှုရပ်တန့်ခဲ့ပြီးမြို့ပဝန်းကျင်မှာရှိတဲ့စစ်ကောင်စီစခန်းတွေကိုတိုက်ခိုက်ခဲ့ပါတယ်။
အခုအခါထီးချိုင်မြို့နယ်ရှစ်မိုင်ခန့်အကွာမှာရှိတဲ့မောင်းကုန်းကျေးရွာကိုတင်ပိုက်လိုက်သလိုအဲ့ဒီနေရာအနီးမှာရှိတဲ့စစ်ကောင်စီအဓိကတပ်ဆွဲခဲ့တဲ့တကောင်းနီကဲစက်ရုံကိုလည်း PDF ကထိန်းချုပ်ထားနိုင်ပြီလို့ပြည်သူ့ကာကွယ်ရေးဘော်တွေကပြောပါတယ်တကောင်းနီကဲစက်ရုံဟာတရုတ်နိုင်ငံပိုင်တပ်တူတူဖော်ရေးကုမ္ပဏီရဲ့ American Dollar 855တန်ရင်းနှီးမြှုပ်နှံထားတဲ့မြန်မာနိုင်ငံမှာအကြီးမားဆုံးနီကဲထုတ်လုပ်ရေးစီမံကိန်းဖြစ်ပါတယ်။စီမံကိန်းနယ်မြေအတွင်းတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်90ခန့်ဟာ PDF တွေစီကိုပြီးခဲ့တဲ့ဇူလိုင်လကုန်ကမှအလင်းဝင်လာခဲ့ကြောင်းအဲ့ဒီစီမံကိန်းနေရာကိုကာကွယ်ရေးတပ်ဖွဲ့တွေဘက်ကလုံခြုံရေးယူထားကြောင်းနဲ့စီမံကိန်းနဲ့ပတ်သက်ပြီးတရုတ်နိုင်ငံဘက်ကလည်း NUG အစိုးရထံဆက်သွယ်ပြောဆိုမှုတွေရှိနေကြောင်း NUG တမရာယုံပြောခွင့်ရသူဦးကျော်စောကအသိပေးပြောကြားထားပါရခင်ဗျာ။ချင်းပြည်နယ်ဖလန်းမြို့နယ်မှာတိုက်ပွဲဖြစ်ပွားမယ်ဆိုတဲ့သတင်းတွေကြောင်းထွက်ပြေးတင်းရှောင်နေတဲ့စစ်ပေးရှောင်အချို့လိုက်ပါလာတဲ့ကားတစ်စီးတိမ်းမောက်ပြီးအမျိုးသမီးတအုပ်သေးဆုံးက၅ဦးထံရရှိသွားတယ်လို့ချင်းမျိုးသားအဖွဲ့ချုပ် CNO နဲ့ဒေသခံတွေစီကသိရပါဗျ။ရေမောင်းပါဝင်လူ၈ဦးလိုက်ပါလာတဲ့စစ်ပေးရှောင်ကားတစ်စီးဟာဘားတဒားနဲ့မော်လီကျေးရွာကြားမှာဇွန်လ30ရက်နေ့ကတိမ်းမောက်ခဲ့တယ်လို့သိရပါဗျ။လမ်းမြပြိုထားပြီးပျက်စီးနေတာကြောင့်ကားနောက်ပြန်လမ်းကျပြီးတိမ်းမောက်သွားတာဖြစ်တယ်လို့ဒေသခံအချို့ကပြောပါဗျ။ဒီဖြစ်စဉ်မှာအသက်60နှစ်အရွယ်အမျိုးသမီးသေဆုံးပြီး၅ဦးထံရရှိခဲ့တယ်လို့ဆိုပါတယ်။တန်ရသူ၅ဦးအသက်အန္တရာယ်စိုးရိမ်စရာမရှိကြောင်းချင်းမျိုးသားအဖွဲ့ချုပ် CNO ကတာဝန်ရှိသူတဦးကပြောပါတယ်။အခုရက်ပိုင်းမှာတော်လိုင်းအင်အားစုတွေကဖလန်းမြို့သိမ်းတိုက်ပွဲဖော်ဆောင်မယ်ဆိုတဲ့သတင်းတွေကြောင့်မြို့နေလူဦးရေ9000ခန့်နဲ့3ပုံ2ပုံကျော်ဟာတင်းရှောင်မှုစူးစမ်းနေရတယ်လို့စုံစမ်းသိရှိရပါတယ်။ကလေးနဲ့တက်ကြီးရွယ်ကိုအများစုမှာဖလန်းမြို့နယ်အတွင်းကျေးရွာတွေဟာခါကလေးမြို့နယ်အမြေပြန်ဒေသတွေအပြင်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အထိစစ်ဘေးတင်းရှောင်နေရတယ်လို့သိရပါဗျ။စီရေးချီနေနဲ့ပတ်သက်ပြီးတိကျမှတ်ချက်မပြုသေးပေမဲ့စစ်ဘေးရှောင်နေအတွက်လိုအပ်တဲ့စားနပ်ရိက္ခာနဲ့အမိုးအကာတွေအတွက်အကူအညီထောက်ပံ့ပေးဖို့အလူရှင်တွေကိုဖိတ်ခေါ်ထားတယ်လို့ CNO ကပြောပါဗျ။ဖလန်းမြို့ပေါ်မှာတိုက်ပွဲတွေဖြစ်ပွားတာမရှိသေးပေမဲ့စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်နေတယ်လို့ဒေသခံတွေကသိရပါဗျ။ဇူလိုင်လ29ရက်နေ့ည10နာရီလောက်ကဖလန်းမြို့အခြေစိုက်ခလာရ268တရင်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ကမြို့ပေါ်နဲ့အနီးနားပတ်ဝန်းကျင်ကျေးရွာတွေကိုကြားရောက်ပောက်ကွဲခဲ့ပါတယ်။အဲ့ဒီပစ်ခတ်မှုတွေကြောင့်အရသာ2ဦးတန်းရရှိခဲ့လို့သတင်းရရှိပါတယ်ရှင်။တန်လွဲနဲ့ဂွားမှာရှိတဲ့ရေတပ်စခန်းတွေနီးပင်လယ်ပြင်မှာအရသာလှေတွေမတွာလာဖို့အေအေသတိပေးတဲ့သတင်းကိုမြစီမဝိုင်းတော်သူမတ်ရွှေကြီးကတင်ဆက်ပေးမှာပါ။ရခိုင်ပြည်နယ်တန်လွဲနဲ့ဂွားမြို့နယ်ကပင်လယ်ပြင်မှာအရက်သားလေတွေတွာလာခွင့်ကိုအကန့်အသတ်မရှိပိတ်လိုက်ကြောင်းအာရခတက်တော် AA ကဩဂတ်စ်လ1ရက်နေ့မှာထုတ်ပြန်ပါတယ်တန်ရွဲမြို့နဲ့ဂွားမြို့နဲ့အနီးရှိကြံရှိနေတဲ့စစ်စခန်းတွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်မှာဖြစ်တာကြောင့်ရေတပ်စခန်းတွေနီးပြည်သူတွေအနေနဲ့ဖြတ်တန်းသွားလာခြင်းမပြုလုပ်ကြဘို့ AA ကတတိပေးထုတ်ပြန်ထားတာဖြစ်ပါတယ်စစ်ကောင်စီကအရက်သားပိုင်မော်တော်ဘုတ်တွေလေတွေကိုအသုံးပြုပြီးရေချောင်းကနေတဆင့်စစ်ရင်အားဖြစ်တင်တာအပြင်ရှိခါနဲ့ဆက်လက်နဲ့ခဲရန်တွေဇက်တိုက်သေးယူပို့ဆောင်နေတယ်လို့လဲဆိုပါရယ်။ဒါကြောင့်တန်တွဲနဲ့ဂွားမြူနဲ့ဝင်းကျင်ပင်လယ်ပြင်မှာစစ်ကောင်စီတပ်စီရေးလှုပ်ရှားတာစီရေးပြင်ဆင်တာတွေအတော့အထောက်ပံ့ဖြစ်နေတဲ့အရက်သားလှေတွေမသွားလာဘို့ဩဂတ်စ်လ1ရက်ကစပြီးအကန့်အသတ်မရှိအရေးပေါ်ပိတ်လိုက်တာလို့လဲရေးသားထားပါရယ်။အရက်သားတွေအနေနဲ့စစ်ကောင်စီကအတင်းအဓမ္မအကြက်ကိုင်းပြီးဖိအားပေးစေခိုင်းမယ်ဆိုရင်လဲမလုပ်ကြဖို့တတိပေးထားပါရယ်။အရေးပေါ်ကျန်းမာရေးကိစ္စမဖြစ်မနေသွားလာရမယ့်ကိစ္စတွေရှိခဲ့ရင်သက်ဆိုင်ရာအေးရဲ့အုတ်ချုပ်ရည်မှုတွေနေမြင်မှုတွေကိုဆက်သွဲပြီးတတ်မှတ်ထားတဲ့လမ်းကြောင်းတွေကနေပဲသွားလာကြဖို့တိုက်တွန်းထားပါရယ်ဒါအပြင်လုံခြုံရေးယူထားတဲ့နေရာတွေမှာကြည်ကြည်ပြူပြူနဲ့စစ်ဆေးခံဖို့ကြီးညာချက်ရုပ်သိမ်းကြောင်းမထုတ်ပြန်မချင်းတန်တွဲနဲ့ဂွားမြုံနဲ့အနီးပင်လယ်ပြင်မှာဖြတ်တန်းသွားလာတာတွေလုံးဝမလုပ်ဖို့ထည့်သွင်းရည်သားထားပါရယ်တန်တွဲမြို့မှာစစ်ကောင်စီကလက်လွတ်လိုက်ရတဲ့စစ်စခန်းတွေနဲ့မြို့တွေကိုပြန်လည်သိမ်းယူနိုင်ဖို့အတွက်အရက်သားဟန်ဆောင်ကစစ်ရင်အားဖြည့်တင်းနေတယ်လို့လဲဆိုပါရယ်ရခိုင်ပြည်နယ်တန်တွဲမြို့ရှိစစ်ကောင်စီရဲ့တပ်စခန်းတွေအားလုံးငပလီလေးစိတ်တန်တွဲဟိုတယ်စုံအပါအဝင်နေရအများစုတို့ကိုဇူလိုင်လ16ရက်နေ့မှာအပိသက်သိမ်းပိုက်ထားပြီးဖြစ်ပေမဲ့လည်းမြအပြင်ချိန်တော်အပါအဝင်၎င်းတို့လက်လွတ်ဆုံးရှုံးခဲ့ရတဲ့စစ်စခန်းတွေနဲ့တန်တွဲမြို့ကိုပြန်လည်ရယူနိုင်ဖို့အတွက်စစ်ကောင်စီတပ်သားတွေကအရက်သားအယောင်ဆောင်ကစေရထမှန်ဖြစ်တင်းနေတာပဲဖြစ်ပါတယ်။အလားတူတန်တွဲမြို့ရဲ့မြောက်ဖက်မှာရှိတဲ့တောင်ကုန်းမြို့နဲ့တောင်ဘက်မှာရှိတဲ့ဂွားမြို့ရှိစစ်ကောင်စီအခြေစိုက်စခန်းတွေပါအဝင်တိမ့်ပိုက်ဖို့ကြံရှိနေသေးတဲ့စစ်စခန်းတွေအားလုံးကိုအာရခတက်တော် AA ကဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်တယ်လို့ AA ကအတည်ပြုထားပါတယ်။
စကိုင်းတိုင်းစလင်းကြီးမြို့နယ်ညောင်ပင်ကြီးရပ်ကွက်ထထောရွာဝင်းမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ရဲ့စစ်ဆေးရေးဂိတ်ကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်ပစ်ခတ်ခဲ့တာမှာစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီးလက်နက်4လက်ရရှိခဲ့လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီကသိရပါဗျ။အင်အား15ဦးလောက်ရှိတဲ့အဲ့ဒီဂိတ်ကိုဇန်နဝါရီ31ရက်နေ့မှာပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးကကျန်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့ညောင်ပင်ကြီးစခန်းထဲကိုဆုတ်ခွာသွားကြတယ်လို့စလင်းကြီးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်ကိုလက်ရကပြောပါဗျ။အဲ့ဒီဂိတ်ကိုကားနဲ့အလေးအငိုက်ဝင်ဖမ်းပြီးပစ်ခဲ့တာအင်အားက15ရောက်ဝင်းကျင်ရှိတယ်6ရောက်ကမျက်မြင်သေးတယ်ကျန်တဲ့သူတွေကညောင်ပင်ကြီးစခန်းထဲကိုဝင်ပြေးသွားတယ်လက်နက်လေးလက်ရလိုက်တယ်လို့ရဲဘော်ကိုလက်ရကပြောပါဗျ။တိုက်ခိုက်မှုတွင်စစ်ကောင်စီတပ်ဖွဲ့ဘက်ကလည်းပြန်လည်ပြစ်ခတ်ခဲ့ပြီးအပြန်အလှန်ပြစ်ခတ်ချိန်15မိနစ်ဝန်းကျင်လောက်သာကြာမြင့်ခဲ့တယ်လို့ကိုလက်ရကဆက်ပြောပါရယ်။နောက်ဆုံးသိရှိရတဲ့သတင်းတွေအရတိုက်ခိုက်ခံလိုက်ရတဲ့ထထောရွာရဲ့စစ်စေးဂိတ်နေရာမှာစစ်ကောင်စီတပ်ဘက်ကဒီကနေ့ဩဂတ်လ2ရက်နေ့ထိပြန်လည်ကိတ်ချထားခြင်းမရှိသေးကြောင်းကိုလက်ရကပြောပါရယ်။ဒါပြင်တိုက်ခိုက်မှုပြုလုပ်ခဲ့တဲ့ဇွန်လ31ရက်နေ့ညပိုင်းမှာမုံရွာဘက်ကစစ်ကောင်စီတပ်ဖွဲ့ဝင်စစ်ကူဝင်အား100လောက်ရောက်ရှိလာပြီးဝမ်ပေါင်ကုမ္ပဏီအတွင်းဝင်ရောက်တက်ဆွဲထားတယ်လို့ဒေသခံတွေကပြောပါရယ်ရှင်။မွန်ပြည်နယ်မော်လမြိုင်မြို့ခေါင်းဆေးကျွန်းမှာဒီကနေ့ဩဂတ်လ2ရက်နေ့မနက်10နာရီခွဲကတန်လွင်မြေတွင်ကုတုဆက်လေနှစီတိမ့်မှောက်ပြီးလူနှုတ်ဦးပျောက်ဆုံးနေတယ်လို့ဒေသခံတွေစီကတည်ရပါတယ်။ဆက်လေမောင်းသူနှုတ်ဦးလိုက်ပါသွားတဲ့ကုတုဆက်လေတစီတိမ့်မှောက်တာကြောင့်တွားရောက်ကယ်ဆယ်ဖို့နောက်ကလိုက်သွားတဲ့ဆက်လေတစီထပ်မံတိမ့်မှောက်တာလို့ဒေသခံတချို့ကပြောပါတယ်။လေတစီကကြောက်ဆောင်နဲ့တိုက်လို့ခေါင်းဆေးကျွန်းကကုတုလေကတွားကယ်တာ။တွားကယ်ရင်နဲ့သူတို့ဆက်လေပါရေမျောပြီးမှောက်သွားတာ။မှောက်သွားတော့ဒီဘက်ကိုပြန်ကူးလာကြတာ။ကူလာပေမဲ့နှစ်ယောက်ကတော့ဒီဘက်ကိုရောက်လာတယ်။တွားကယ်တဲ့နှစ်ယောက်ကတော့ရေစီးနဲ့မျောပါသွားတယ်။ရေစီးအရန်တန်နဲ့လောလောဆယ်ရှာနေလို့မယ်လို့ကုညီကယ်စေးဆောင်ရွက်နေသူကဒီကနေ့မွန်လွယ်ပိုင်းမှာမျက်စိမှောက်ကိုပြောပါတယ်။ခေါင်းဆေးကျွန်းဟာမုတ်တမနဲ့မော်လမြိုင်မြို့ကြားတန်လွင်မြစ်လယ်မှာတည်ရှိပါတယ်။အခုရက်ပိုင်းအတွင်းမော်လမြိုင်မြို့နယ်မှာပုံမှန်ထက်မိုးရွာသွန်းနေပြီးမွန်ပြည်နယ်အတွင်းမြို့နယ်အချို့မှာလည်းရေကြီးနှစ်မြို့မှုကြုံတွေ့နေပါတယ်။တန်လွင်မြစ်ရာလည်းပုံမှန်ထက်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့ဆက်လေတိမ့်မောက်မှုဖြစ်စဉ်မှာပျောက်ဆုံးနေသူအမျိုးသား2ဦးဟာကုတို့ဆက်လေမောင်းနေသူတွေဖြစ်ပြီးလူမှုကယ်ဆယ်ရေးအဖွဲ့တွေကရှာဖွေနေစေဖြစ်ပါတယ်။တိမ့်မောက်တဲ့ဆက်လေနှစ်စီးပေါ်မှာဆက်လေမောင်းသူ4ဦးသာလိုက်ပါသွားပြီးကြံခီးတွေလိုက်ပါခြင်းမရှိဘူးလို့သိရပါတယ်။လက်တလုံးမှာတန်လွင်မြေကြီးမြင့်တက်လာမှုတွေကြောင့်ကရင်ပြည်နယ်ဖမ်းအံမြို့မှာရေကြီးနှစ်မြို့မှုကြုံနေရပါတယ်။မွန်ပြည်နယ်နဲ့ထိစပ်နေတဲ့ပဲခူးတိုင်းကမြို့နယ်အများစုမှာလည်းရေဘေးကြုံတွေ့နေပြီးရေဘေးကြောင့်လူသေဆုံးမှုတချို့လည်းရှိနေပါတယ်။မွန်ပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းတနင်္လာရီတိုင်းအေရီတိုင်းတွေမှာလာမယ့်ဩဂတ်လ4ရက်နေ့အထိမုတ်တုံမိုးဆက်လက်ပိုနေဦးမှာဖြစ်ပြီးရေကြီးရေရှမ်းမှုပဲသတိပြုဖို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရေးဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHADM ကသတိပေးထားပါရခင်ဗျာ။အခုဆက်လက်ပြီးစီးပွားရေးသတင်းတွေကိုတင်ဆက်ပေးပါမယ်။ဒေါ်လာနဲ့ဘတ်ငွေစံချိန်တင်ဈေးမြင့်တက်လာပြီးရွှေဈေးလည်းဇက်တိုက်တက်လာတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်။အမြင့်ဈေးမှာပဲဆက်ရှိနေတဲ့ပြည်တွင်းဒေါ်လာနဲ့ဘတ်ငွေဈေးနှုန်းဟာဇူလိုင်လကုန်မှာတမိုင်းတစ်လျှောက်တစ်ခါမှမဖြစ်ဘူးတဲ့စံချိန်တင်ဈေးနှုန်းတွေအထိဇက်တိုက်မြင့်တက်လာပြီးအခောက်ရွှေဈေးနှုန်းမှာလည်းတစ်ကျပ်သားကို69သိန်းဝန်းကျင်ကိုစံချိန်ချိုးရောက်ရှိလာကြောင်းဈေးကွက်အတွင်းမှသိရပါဗျ။ဇူလိုင်လအစကဒေါ်လာကို7,500သာရှိခဲ့တဲ့အမေရိကန်ဒေါ်လာဈေးနှုန်းဟာ9,400ဝန်းကျင်အထိဈေးနှုန်းထိုတက်လာပြီးဩဂတ်လ1ရက်နေ့မှာတော့အမေရိကန်ဒေါ်လာကိုငွေကျပ်9,500ကျော်အထိစံချိန်တင်ဈေးနှုန်းမြင့်တက်လာနေပါတယ်။အလားတူထိုင်းဘတ်ငွေဈေးကလည်းတစ်ဘက်ကို720ဝန်းကျင်ကနေ750နီးပါးအထိဈေးနှုန်းမြင့်တက်လာပြီးတခြားနိုင်ငံခြားငွေကြေးတွေလည်းဈေးနှုန်းအဆမတန်မြင့်တက်လာနေပါတယ်။တရုတ်ယွမ်ငွေကလည်းအရင်တစ်ပတ်စီ690ကျပ်ဝင်းကျင်ကနေဩဂတ်လ1ရက်နေ့မှာတော့928ကျပ်ဝင်းကျင်အထိတစ်ပတ်အတွင်းအသီးသီးမြင့်တက်လာတာကိုငွေကြေးဈေးကွက်အတွင်းကနေစုံစမ်းသိရှိရပါတယ်။ကမ္ဘာရွှေဈေးကတောင်စာကို2400ဝင်းကျင်မှာအတက်အကျအနည်းငယ်ရှိနေပြီးမြန်မာရွှေဈေးကတော့အမေရိကန်ဒေါ်လာတန်ဖိုးမြင့်တက်မှုနဲ့အတူဇက်တိုက်မြင့်တက်နေကြောင်းအခောက်ရွှေတစ်ကျပ်သားကို69သိန်းဝင်းကျင်မှာဈေးနှုန်းတွက်ချက်ပေါက်ဈေးရှိနေကြောင်းသိရပါတယ်။ကျငွေတန်ဖိုးထိုးကြပြီးပြင်ပဈေးကွက်မှာနိုင်ငံခြားငွေဈေးထိုးတက်နေချိန်နိုင်ငံခြားသုံးငွေရောင်းဝယ်ဖောက်ကားတဲ့လုပ်ငန်း AD license ရဘန်တွေကနေတဆင့်စားသုံးစီမြေဩစာနဲ့ဆေးဝါးတင်သွင်းတဲ့ကုမ္ပဏီတွေအတော့ထိုင်းဘတ်ငွေ69သန်းနဲ့တရုတ်ယွမ်9သန်းတို့ကိုဩဂတ်လ1ရက်နေ့မှာရောင်းချပေးမယ်လို့စစ်ကောင်စီဘိုဟိုဘဏ်ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လ3ရက်ကလည်း AD license ရဘန်တွေကနေတဆင့်စားသုံးစီဓာတ်မြေဩစာစေးနဲ့စေးပစ္စည်းပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေကို
အမေရိကန်ဒေါ်လာ 5.4 သန်းစစ်ကောင်စီဗဟိုဘဏ်ကရောင်းချပေးခဲ့ပါတယ်။စစ်ကောင်စီဗဟိုဘဏ်ဟာပြီးခဲ့တဲ့ဇူလိုင်လအတွင်းမှာနိုင်ငံသားငွေကြေးစျေးကွက်ထဲကိုစုစုပေါင်းအမေရိကန်ဒေါ်လာ 15.4 သန်း ထိုင်းဘတ်ငွေ 69 သန်းနဲ့တရုတ်ယွမ် 14 သန်းရောင်းချပေးခဲ့တာဖြစ်ပါတယ်။နိုင်ငံသားငွေကြေးတွေဟာမြန်မာငွေတန်ဖိုးစတိုက်ကျဆင်းလာတာ ပြည်တွင်းမှာရွှေနဲ့ဒေါ်လာဝယ်ယူစုဆောင်သူများလာတာ စီးပွားရေးထိုးကျလာတာနိုင်ငံအနှံ့တိုက်ပွဲတွေကြောင့်ဆက်လက်မြင့်တက်နေတာလည်းဖြစ်ပါတယ်။ဒါအပြင်တိုက်ပွဲတွေနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ပို့ကုန်တင်ပို့လို့မရတာ။နိုင်ငံသားငွေဝင်ရောက်မှုမရှိသလောက်နေပါနေတာ။မြန်မာငွေတန်ဖိုးဆက်လက်ကျဆင်းနေတဲ့အတွက်နိုင်ငံသားငွေကြေးစည်ထပ်မံမြင့်တက်လာနိုင်တယ်လို့စီးပွားရေးကဲခတ်တွေကသုံးသပ်ကြပါတယ်။စကောင်းဆောင်ကတော့ငွေကြေးတန်ဖိုးတက်ခြင်းကျခြင်းထက်ငွေကြေးခိုင်မာမှုရှိစေဖို့လိုအပ်တာကြောင့်ငွေကြေးခိုင်မာမှုရှိအောင်ဆက်လက်ဆောင်ရွက်သွားမယ်လို့ကလုံစည်းဝေးမှာထည့်သွင်းပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလအတွင်းမတမသူဝိတမစီးပွားရေးသမားတွေအနေနဲ့ငွေကြေးတန်ဖိုးကမောက်ကမဖြစ်စေဖို့ဆောင်ရွက်ခဲ့တာကြောင့်ရွှေဈေးနဲ့ငွေကြေးဈေးနှုန်းတွေတဘာဝမကျပဲအဆမတန်ပြောင်းလဲလာအောင်ဆောင်ရွက်ခဲ့ကြတယ်လို့ဆိုပါတယ်။လက်ရှိမှာတော့နိုင်ငံသားငွေကြေးဈေးတွေဆက်လက်မြင့်တက်လာတဲ့အတွက်ဒေသအတွင်းမှာအခြေခံစားသောက်ကုန်ဆေးဝါးလူသုံးကုန်ပစ္စည်းတွေအပါအဝင်ကုန်ပစ္စည်းအမျိုးမျိုးဈေးနှုန်းအဆမတန်မြင့်တက်လာနေပါတယ်။စစ်ကောင်စီကပို့ကုန်ရငွေဒေါ်လာမအပ်တဲ့ကုမ္ပဏီ109ခုကိုလိုင်စင်ဖြတ်သိမ်းပြီးဟွန်ဒီလုပ်ငန်းလုတ်ကင်မှုနဲ့63ကိုအရေးယူတဲ့တင်ကိုဆက်လက်တင်ဆက်ပေးမှာပါ။အမေရိကန်ဒေါ်လာလိုအပ်နေတဲ့စစ်ကောင်စီကပို့ကုန်ရငွေနိုင်ငံသားငွေဒေါ်လာတွေမအပ်နိုင်တဲ့ကုမ္ပဏီ109ခုကိုပို့ကုန်သွင်းကုန်လုပ်ငန်းရှင်မှတ်ပုံတင်လက်မှတ်တွေနဲ့လိုင်စင်တွေကိုဖြတ်သိမ်းအရေးယူလိုက်တယ်လို့သိရပါတယ်။ဒါအပြင်ပို့ကုန်သွင်းကုန်ကုမ္ပဏီ12ခုကိုလည်းနောက်မဲ့နှစ်ပတ်အတွင်းအမေရိကန်ဒေါ်လာ 18.4 နှစ်တန်ချက်ချင်းစစ်ကောင်စီထံပေးဖို့ညွှန်ကြားထားတယ်လို့သိရပါတယ်။စစ်ကောင်စီထံမပေးသွင်းပါကကုမ္ပဏီလိုင်စင်ရုပ်သိမ်းခြင်း၊ပိုင်ရှင်တွေကိုအမှုဖွင့်ခြင်း၊ပိုင်ဆိုင်မှုတွေကိုချိတ်ပိတ်ခြင်း၊ကုမ္ပဏီပိုင်ရှင်တွေရဲ့နိုင်ငံကူးလက်မှတ်တွေကိုဖျက်သိမ်းပြီးနိုင်ငံခြားသွားလာခွင့်ပိတ်ပင်ခြင်းအစရှိတဲ့အရေးယူမှုတွေကိုစစ်ကောင်စီကဆောင်ရွက်မယ်လို့ချိန်ချောက်ထားတယ်လို့သိရပါတယ်။အလားတူတရားမဝင် Digital ငွေကြေးအယောင်းဝယ်လုပ်တာနိုင်ငံသားငွေကြေးကစားတာနဲ့ဟွန်ဒီလုပ်ငန်းလုတ်ကင်တာတွေလှုပ်ဆောင်ခဲ့တဲ့လူပုဂ္ဂိုလ်63ကိုလည်းအရေးယူထားတယ်လို့စစ်ကောင်စီလက်ခံဗဟိုဘဏ်ကဩဂတ်လ1ရက်ကထုတ်ပြန်ပါတယ်။ဒါအပြင်ပြီးခဲ့တဲ့ဇွန်လ4ရက်နေ့တုန်းကလည်းနိုင်ငံသားငွေကစားတဲ့ဟွန်ဒီလုပ်ငန်းလှုပ်ဆောင်နေတဲ့လူပုဂ္ဂိုလ်ပေါင်း39ဦးကိုလည်းအရေးယူခဲ့တယ်လို့ထုတ်ပြန်ထားပါတယ်။အဲ့ဒီလိုအရေးယူမှုတွေအပြင်စီမင်းစီကံမလိုက်နာတဲ့မန်နီချိန်ချာ194ခုကိုလည်းအရေးယူထားကြောင်းဗဟိုဘဏ်ကဆိုပါတယ်။ဒါအပြင်စစ်ကောင်စီဟာပြည်ပနဲ့အလို့သမားတွေစီကနေပြည်တွင်းရှိမိသားစုထံလွှဲပို့တဲ့နိုင်ငံသားငွေတွေကိုလည်းတရားဝင်ပန်တွေကနေတဆင့်လွှဲပို့ဖို့ဖိအားပေးလှုပ်ဆောင်လာနေပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။စီးခစ်နှောင်းပိုင်းရုရှားနဲ့အနောက်တိုင်းအကြီးမားဆုံးအကျဉ်းသားလဲလှယ်မှုပြုလုပ်တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးကြပါတယ်။ကြက်ကဗရင်းနစ်ကပြုလုပ်ခဲ့တဲ့စစ်အေးခစ်နောက်ပိုင်းအကြီးမားဆုံးရုရှားနဲ့အနောက်တိုင်းအကျဉ်းသားလဲလှယ်မှုအတွင်မှလွတ်မြောက်လာခဲ့တဲ့အကျဉ်းသားနှစ်ဒါဇင်ကျော်မှာအမေရိကန်သတင်းတောက်အီဗန်ကာကိုဗစ်နဲ့ဘာလင်လူသက်မှုအတွက်ဖမ်းဆီးခံထားရတဲ့ရုရှားထောက်လှမ်းရေးဗိုလ်မှူးကြီးတဦးတို့ပါဝင်ခဲ့ပါတယ်။အမေရိကန်မရိန်းတပ်သားဟောင်းပေါ်ဝီလန်အပါအဝင် Wall Street Journal သတင်းတောက်တို့လွတ်မြောက်လာခဲ့တဲ့ရှုပ်ထွေးပွေလီတဲ့နိုင်ငံဆောင်သဘောတူညီချက်ရရှိအတွက်လာနေချီကြောင့်လျှို့ဝှက်ညှိနှိုင်းမှုတွေပြုလုပ်ခဲ့ပြီးနောက်ဆုံးမှာတော့တူရကီမြို့တော်အန်ကာရာလေဆိပ်ပြည်လမ်းပေါ်မှာအကျဉ်းသားလဲလှယ်မှုပြုလုပ်ခဲ့ကြပါတယ်။မိသားစုဝင်တွေကသမ္မတရဲ့ရုံးခန်းကနေလွတ်မြောက်လာသူတွေစီဖုန်းခေါ်ဆိုနိုင်ပြီလို့အမေရိကန်သမ္မတဂျိုးဘိုင်တန်ကပြောကြားပြီးတဲ့နောက်မှာတော့အင်ဖြူရောမှာဝမ်းမြောက်ဝမ်းသာဖြစ်နေတဲ့မိသားစုဝင်တွေကိုသမ္မတနဲ့အတူတွေ့ရှိခဲ့ပါတယ်။ဆိုးရွားစွာခံစားခဲ့ရတာရီအဆုံးသက်သွားပါပြီလို့ဘိုင်တန်ကပြောကြားခဲ့ပါတယ်။သဘောတူညီချက်အရရုရှားအကြမ်းသားတွေကိုလွှတ်ပေးဖို့သဘောတူတဲ့အတွက်ကျေးဇူးတင်ကြောင်းမဟာမိတ်ဂျာမနီ၊ပိုလန်၊ဆလိုဗီးနီးယား၊တူရကီနဲ့နော်ဝေးတို့ကခေါင်းဆောင်တွေကိုဘိုင်တန်ကဖုံးခေါ်ဆိုပြောကြားခဲ့ပါတယ်။တူရကီနိုင်ငံမှာအကြမ်းသားလွှဲပြောင်းရေးပြုလုပ်မှာကိုတူရကီကသဘောတူခဲ့ပါတယ်။ရုရှားမှာဖန်ဆီးခံထားရတဲ့အနောက်တိုင်းသားတွေရုရှားအတိုက်ခံတွေလူခွင့်ရေးလှုပ်ရှားသူတွေကိုတတ်ရှုမှုနဲ့တခြားရာဇဝတ်မှုတွေအတွက်ဖန်ဆီးခံထားတဲ့ရုရှားနိုင်ငံသားတွေနဲ့လဲလှယ်ရေးဆုံးဖြတ်ချက်ကိုခေါင်းဆောင်တွေကရရဲဝံဝံတတ်တည်ရှိရှိဆုံးဖြတ်ခဲ့ကြတယ်လို့ဘိုင်ဒန်ကပြောကြားခဲ့ပါတယ်။
အရွယ်မရောက်သေးသူနှုတ်အပါဝင်ရုရှားနိုင်ငံသား10ဦးနဲ့ရုရှားမှာအကျဉ်းချနေတဲ့အနောက်တိုင်းသားနဲ့ရုရှားနိုင်ငံသား16ဦးကိုလဲလှယ်ခဲ့ကြောင်းတူရကီသမ္မတရုံးကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။မော်စကိုမြို့ကိုပြန်လည်ရောက်ရှိလာသူတွေထဲမှာခြေချင်းတဘုံတက်မှုဟောင်းတဦးကိုတပ်ဖြတ်မှုအတွက်ဂျာမနီမှာအကျဉ်းချခံထားရတဲ့ရုရှားထောက်လန့်အရာရှိဗာဒန်ခရာစီခော့ဖ်လက်ပါဝင်ခဲ့ပါတယ်။ဂျာမန်အဓိပတိအိုလက်ရှုပ်စ်ကခက်ခဲသောလဲလှယ်မှုကဘဝတွေကိုကယ်တင်ခဲ့ပါတယ်လို့ပြောကြခဲ့ပါတယ်။သမ္မတဗလာဒီမာပူတင်ကရုရှားအကျဉ်းသားတွေကိုမော်စကိုလေဆိပ်မှာကော်ဇွန်နီခင်ကျူဆူခဲ့ပြီးလေရင်ပေါ်ကနေဆင်းလာချိန်မှာသူတို့ကိုပွေဖက်ထားပုံတွေကိုရုပ်မြင်သံကြားမှာပြသခဲ့ပါတယ်။အမိနိုင်ငံကိုပြန်လာတဲ့အတွက်ဂုဏ်ပြုချင်ပါတယ်လို့ပူတင်ကပြောကြခဲ့ပါတယ်။ဘိုင်ဒန်ရဲ့ဒုသမရကာမလာဟဲရစ်စ်တို့ဟာလွန်မြောက်လာတဲ့အမေရိကန်အကျဉ်းသားတွေကိုဝါရှင်တန်အပြင်ဘက်မှာကြိုဆိုနှုတ်ဆက်ခဲ့ကြပါတယ်။လေရင်ပေါ်မှာပြုံးနေတဲ့အမေရိကန်သတင်းတောင်အီဗန်ဂါကိုဗစ်နဲ့အခြားအကျဉ်းသားတွေရဲ့ဓာတ်ပုံကိုနောက်ပိုင်းမှာဘိုင်ဒန်ကတင်ခဲ့ပါတယ်။ယူကရိန်းကိုရုရှားရဲ့ကျူးကျော်မှုကိုဝေဖန်မှုနဲ့အကျဉ်းချခံထားရတဲ့အတိုက်ခံနိုင်ငံရေးသမားအိုင်ယာယာစင်အပါအဝင်ရုရှားကလွတ်မြောက်လာတဲ့အကျဉ်းသား12ဦးဟာဂျာမနီကိုတွားရောက်ကြမှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်မှာနိုင်ငံသားတွေကိုတုံ့လုပ်သွားစေတဲ့ရဲတပ်ဖွဲ့ရဲ့တိုက်ခိုက်မှုဗီဒီယိုဖိုင်အကြောင်းကိုဆက်လက်ရှုစားရအောင်ပါ။တနင်္ဂနွေလုံးအင်တာနက်ပြတ်သွားပြီးတဲ့နောက်အခုသတင်းတစ်ပတ်အတွင်းတန်ပေါင်းများစွာသောဘင်္ဂလားဒေ့ရှ်နိုင်ငံသားတွေအင်တာနက်ပြန်ရလာပြီးတဲ့နောက်ရဲတပ်ဖွဲ့ရဲ့ပြင်းထန်တဲ့ဖိနှိပ်မှုကိုတွေ့ရပြီးလူအများအံ့အားသင်ခဲ့ရပါတယ်။ဝန်ကြီးချုပ်ရှက်ဟာစီနာရာထူးသက်တမ်းအတွင်းအဆိုအဝါဆုံးသောမငြိမ်မသက်မှုတွေဖြစ်တဲ့အရက်ဖက်ဝန်ထမ်းခံမှုဆိုင်ရာစီးမျဉ်းတွေကိုစန့်ကျင်တဲ့ကြောင်းသားဆန္ဒပြမှုတွေဖြစ်ပွားခဲ့ပြီးအနည်းဆုံးလူ206ဦးသေဆုံးခဲ့ပါတယ်။သေဆုံးမှုမှာအရက်သားနဲ့ရဲရာရှိတွေအများပြပါဝင်ပေမဲ့အများစုမှာရဲတပ်ဖွဲ့ရဲ့ပစ်ခတ်မှုကြောင့်သေဆုံးခဲ့တဲ့ဆန္ဒပြသူတွေဖြစ်တယ်လို့လူ့အခွင့်အရေးအဖွဲ့တွေနဲ့ဥရောပသမဂ္ဂတို့ကရှုံချခဲ့ကြပြီးအင်အားအလုံးကျွန်း3ချင်းကြောင့်ဖြစ်တယ်လို့စစ်ရုံတွေက AFP ကိုပြောပါရယ်။လုံခြုံရေးတပ်ဖွဲ့တွေနဲ့လူစုလူဝေးတွေကြောင့်ရုံရင်းဆန့်ခတ်ဖြစ်ပွားနေတဲ့ဗီဒီယိုဖိုင်ကသတင်းထုတ်လွှင့်မှုတွေကနေတိတိတသားပျောက်ခွဲခဲ့ပြီး7ရက်အကြာအင်တာနက်ကွန်ရက်မှာပြန်လည်မဖွင့်မချင်းသတင်းပြတ်တောက်ခဲ့ပါရယ်။မငြိမ်သက်မှုတွေရပ်သွားပေမယ့်ဆန္ဒပြသူတွေကိုရဲတပ်ဖွဲ့ကပြစ်ခတ်ခဲ့တဲ့ဗီဒီယိုအများပြားဟာလူမှုမီဒီယာမှာလွှင့်တင်လာတာကြောင့်ဟာစီနာအစိုးရကိုဒေါသထွက်စေပါတယ်။ရဲတွေကကျွန်တော်တို့ညီကုံမောင်နှမတွေကိုဘလို့တတ်တယ်ဆိုတာမြင်ရတယ်လို့လူမှုမီဒီယာအသုံးပြုသူတအုပ်ကဒဏ်ရလူငယ်တအုပ်ကိုရဲရရှိတအုပ်ကပြစ်ခတ်နေတဲ့ဗီဒီယိုဖိုင်ကိုတုံ့ပြန်လိုက်ပြီးအခြားတအုပ်က၎င်းအားအခင်းဖြစ်ရာနေရာကနေဘေးကင်းရာကိုဆွဲထုတ်ဖို့ကြိုးစားခဲ့ကြောင်းရေးသားခဲ့ပါတယ်။ဗီဒီယိုဖိုင်ကမြို့တော်ဒါကာရှိလူစီကားရက်ွက်ဖြစ်တဲ့ဂျာတရာဘရီမှာဖြစ်တယ်လို့ AFP ကဖော်ထုတ်နိုင်ခဲ့ပြီးဒီဗီဒီယိုကိုအတည်ပြုခဲ့တဲ့မျက်မြင်သက်သေ3ဦးကိုလည်းဖော်ထုတ်နိုင်ခဲ့ပါတယ်။အားလုံးကဖော်ထုတ်ရင်အေးအေးယူခံရမှာကြောက်ပြီးအမည်မဖော်လို့ကြပါဘူး။ဒီလိုအဖြစ်ပြက်ဟာဟာစီနာအစိုးရကတနိုင်ကလေးညမထွက်ရအမိန့်ထုတ်ပြန်ပြီးစုပူအောင်ကြွမှုပြင်းထန်တဲ့အခြေအနေမှာပြန်လည်ထိမ့်သိမ့်မှုတပ်ဖွဲ့ဝင်တွေချထားပြီးနိုင်ပိုင်းအကြာဇွန်လ20ရက်နေ့မှာဖြစ်ပွားခဲ့တာပါ။ဗီဒီယိုတွေကတန်ရသူအသက်18နှစ်အရွယ်အီမန်ဟိုစိန်ထီရန်ကိုရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပေမဲ့သူကပြစ်ခတ်မှုမဖြစ်ပွားမီဆန္ဒပြမှုတွေမှာပါဝင်ဖို့ညှဉ်းဆဲခဲ့တယ်လို့မျက်မြင်သက်သေတအုပ်ကပြောပါရယ်။သူဟာမြေပြင်ပေါ်ကိုလဲကျပြီးတောတော့ဖို့ကြိုးစားနေပါတယ်။တခြားလူနှစ်ယောက်ကအခင်းဖြစ်ရာကနေထွက်ပြေးခဲ့ပေမဲ့တခြားတစ်ယောက်ကသူ့ရဲ့တငယ်ချင်းကိုဘေးကင်းရာဆွဲခေါ်ဖို့ပြန်လာခဲ့တယ်လို့မျက်မြင်သက်သေကဆက်ပြောပါရယ်။တီရန်ကိုဒါကာမက်ဒီကယ်ကောလိပ်ဆေးရုံကိုပို့ဆောင်ခဲ့ပေမဲ့အဲ့ဒီနေ့နှောင်းပိုင်းမှာပဲတရားကြောင့်သေဆုံးသွားခဲ့လို့ဖခင်မိုနဲဟိုစိန်က AFP ကိုပြောပါတယ်။သူဟာဆန္ဒပြသူမဟုတ်ပါဘူး။တငယ်ချင်းတွေနဲ့အပြင်ထွက်တာပါလို့တီရန်ရဲ့အကိုဖြစ်သူတူဟန်က AFP ကိုပြောပါတယ်။တီရန်တိုက်ခိုက်ခံရတဲ့ဗီဒီယိုဖိုင်ကိုလူမှုမီဒီယာမှာတင်ခဲ့ပြီးတဲ့နောက်အချိန်ရည်တန်းဝက်ကျော်ကြည့်ရှုခဲ့ပြီးစက္ကန့်60အပိုင်းကို WhatsApp နဲ့အခြားစာတို့ပေးပို့ရေးပလက်ဖောင်းတွေမှာကြကြပြက်ပြက်မျှဝေခဲ့ပါတယ်။ရန်ပူရာနီးတဝိုက်မှာအစောပိုင်းတရက်ကရိုက်ကူးထားတဲ့စောက်လူစဲအစအဦးတစ်ခုမှာတွေ့ကပ်နေတဲ့မျိုးသားတအုပ်ကိုရဲတပ်ဖွဲ့ကပြစ်ခတ်ခဲ့ပြီးတဲ့နောက်အဲ့ဒီဗီဒီယိုကို AFP ကစစ်ဆေးအတည်ပြုခဲ့ပါတယ်။အဲ့ဒီအမျိုးသားကအစအဦးအတွင်ဝင်ရောက်ထွက်ပြေးသွားခဲ့တယ်လို့မျက်မြင်သက်သေတွေရဲ့ပြောကြားချက်အရသိရပါတယ်။အဲ့ဒီဗီဒီယိုဖိုင်ကိုလူမှုကွန်ရက်မီဒီယာမှာကြည့်ရှုမှုအကြိမ်ရင်နှစ်သန်းကျော်ရှိခဲ့ပါတယ်။ဒါကိုကြည့်ရင်အချိန်မောင်းမရေမတွက်နိုင်အောင်ငိုခဲ့ရတယ်။အခုလဲငိုနေတယ်လို့သုံးဆွဲသူတအုပ်ကတုံ့ပြန်ရေးသားခဲ့ပါတယ်။လွတ်လပ်တဲ့တိုင်းပြည်မှာဒီလိုဖြစ်မှာမဟုတ်ဘူးလို့လည်းဆက်ပြောခဲ့ပါတယ်။ဟာစီနာအစိုးရကအတိုက်ခံပါတီတွေကိုဘေးဖယ်ထားပြီး15နှစ်သက်တမ်းအတွင်းမှာသဘောထားကွဲလွဲမှုတွေကိုအပြင်းအထန်ချိန်မောင်းပြစ်နေတယ်လို့လူ့အခွင့်အရေးအဖွဲ့တွေကဆွဆွဲခဲ့ပါတယ်။
ရှိပါတယ်။ဒီနေ့ကတော့ဒီနေ့ကပြုလုပ်ခဲ့တဲ့စစ်အေခေတ်နောက်ပိုင်းအကြီးမားဆုံးရုရှားအောင်နဲ့စော်ရီအာရေဗျနိုင်ငံတို့ရဲ့အထက်အစစ်တရား65မှာရှိနေပါတယ်။ပြီးခဲ့တဲ့လကဖြစ်ပွားခဲ့တဲ့မကြီးမတက်မှုတွေအတွင်းလူသန်း20ရဲ့နေအတွင်းကနေတနက်တန်တွေနဲ့ပောက်ကွဲတန်တွေကိုမြို့နယ်ပြည်သူအများပြားကကြားနေရပါတယ်။ ဒါပေမဲ့ရုံမြင့်တန်ကြားကနေသတင်းထုတ်လွှင့်မှုမှာပြင်းထန်စွာစဉ်စားဖြတ်ထားပြီးဆန္ဒပြသူတွေရဲ့မိရှုဖြစ်စည်းမှုနဲ့ဖြစ်စည်းမှုတွေကိုအဓိကထားပြီးရဲတပ်ဖွဲ့ရဲ့တုံ့ပြန်မှုအနေငယ်ကိုပဲပြသခဲ့ပါတယ်။တပ်ပုံဗီဒီယိုနဲ့မျက်မြင်သက်သေတွေရဲ့ထွက်ဆိုချက်ကိုလည်းပြန်လည်သုံးသပ်ရမှာရဲတပ်ဖွဲ့ကဆန္ဒပြသူတွေကိုမကြာခဏဆူသလိုတရားမဝင်အင်အားသုံးခဲ့တယ်လို့ NSD International ကျူးလွန်သူတွေကိုတရားမျှတမှုရှိစေဖို့တောင်းဆိုခဲ့ပါတယ်။ဆန္ဒပြသူတွေနဲ့တခြားသူတွေကိုတရားဥပဒေစိုးမိုးရေးအာဏာပိုင်တွေကအလွန်ကျွံ့တဲ့ဒေသလောက်တဲ့အင်အားသုံးမှုအများပြားအတွက်တာဝန်ခံမှုအပြည့်ရှိရမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။စုဘုံအောင်ကြောင့်မို့ပေါ်ရဲတပ်ဖွဲ့ရဲ့အလွန်ကျွံ့တုံ့ပြန်မှုကိုပြည်ရေးဝင်ကြီးအာဆာဒူဆာမန်ခဲကညှင်းဆုတ်ခဲ့ပြီးလွန်ကျွံ့ရေး
ွေလဲနှုံရွှေစေးစက်သုံးစီစေးနဲ့စောင်းစီစေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မြစည်းမဝိုင်းတော်သားကိုမြတ်သူရာကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလဲနှုံတွေကတော့ American Dollar ကိုစစ်ကောင်စီတတ်မှတ်စေ2100ကျပ်ပြင်ပပေါက်စေ9450ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ1569.4 ကျပ်ပြင်ပပေါက်စေ3900ကျပ်ဥရောပတယူရိုကိုစစ်ကောင်စီတတ်မှတ်စေ2263.8 ကျပ်ပြင်ပပေါက်စေ9912ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ58.964ကျပ်ပြင်ပပေါက်စေ149.25 ကျပ်မလေးရှားတရင်ကစ်ကိုစစ်ကောင်စီတတ်မှတ်စေ59.92ကျပ်ပြင်ပပေါက်စေ1160ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစျေးနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ46,643ကျပ်ပြင်ပပေါက်စီ69,500ကျပ်15ပိတ်တစ်ချက်သားကိုရွှေကုန်တဲ့အသင်းသတ်မှတ်စီ446,638ကျပ်ပြင်ပပေါက်စီ65,250ကျပ်ပေါက်စီရှိပါတယ်။ပေါ်ပြပါရွှေစင်းလုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစင်းလုံးတွေကတော့ဒီဇယ်တလီတာကို2450ကျပ်ပရီမီယံဒီဇယ်တလီတာကို2920ကျပ်အောက်တိတ် 92 တလီတာကို2980ကျပ်အောက်တိတ် 95 တလီတာကို2850ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီစင်းလုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုံးစီစင်းလုံးတွေကတော့စားအုံးစီတပိတ်သားကိုစစ်ကောင်စီတတ်မှတ်စေ9485ကျပ်ပြင်ပပေါက်ဈေး12500ကျပ်ပေါက်ဈေးရှိပါတယ်။ဟောပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။တမင်းစမပရိုင်တိုင်းမင်းစမပင်မသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။